ညနေမှာကျွန်တော်ဒီနေ့အသင်းတော်နဲ့အတူတူတော့ဒီနေ့နှုတ်ဘက်တော်ကိုအတူတူဆင်ခြင်ဖို့တော့ဖြစ်တယ်ဆိုတော့ကျွန်တော်အမြဲတမ်းပြောသွားတဲ့စကလုံးအသုံးလုံးရှိရဲဆိုတော့ကညာချက်တည်းမှာလဲဒီစကလုံးကခဏခဏပါကျွန်တော်ဖျားရဲ့သာသမီတွေဖျားရဲ့သာသမီတွေဆိုရဲတော့ဒီနေ့ဝေါ်ဟာရနဲ့တူကျွန်တော်သုံးဆွဲတာဖြစ်တယ်ဆိုတော့ဒီနေ့ညနေမှာเนาะကျွန်တော်ဒီနေ့ဖျားရဲ့သားများဆိုရဲတော့ဒီနေ့ခေါင်းစဉ်နဲ့တူကျွန်တော်နှုတ်ဘက်တော်ကိုဆင်ခြင်မှာဖြစ်တယ်ဒီနေ့ကျမ်းစာထဲမှာဖျားရဲ့သားလို့ပြောတဲ့ခါမှာအုပ်စုသုံးစုကိုတွေ့ရတယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်နှုတ်ခွန်းတော့ကြည်မှာဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာထဲမှာနော်အဘယ်အုပ်စုကနေကျွန်တော်ဒီနေ့အသက်တာထဲမှာအသက်ရှင်နေလဲဒီနေ့ကျွန်တော်ကိုကျွန်တော်ခမီးတော်ဖျားလို့ခေါ်လိုက်တယ်အဖေလို့တော့ကျွန်တော်တက်ခေါ်တယ်ဟိုလောကကြီးရဲ့နော်အကောင်းဆုံးထက်အကောင်းဆုံးဖြစ်တော့ကောင်းငင်ဖခင်ကျွန်တော်အဖေရှိတယ်နော်ဒီလောကကြီးမှာနော်ဒီနေ့ရှိတဲ့အရာတွေအားလုံးထက်ကောင်းမြတ်တဲ့ကောင်းငင်အဖေရှိတယ်ကျွန်တော်အဖေတော့ကျွန်တော်ခေါ်တယ်နော်ဒီကောင်းငင်ဘုန်းနဲ့ရှိတော်မတော်အဖလို့တော့ကျွန်တော်ခေါ်လိရှိတယ်ဒါပေမဲ့ကျွန်တော်နဲ့အဖေရဲ့ဆက်ဆံမှုရင်းနှီးမှုအတိုင်းတာဟာနော်ဒီနေ့ဘယ်လိုပုံစံမျိုးတွေမှာရှိနေတယ်လဲဆိုတာကိုကျွန်တော်နှုတ်ဘက်တော်နဲ့ဆင်ခြင်ဖို့အတွက်ဖြစ်ပါတယ်။ရှေးဥစွာကျွန်တော်နှုတ်ဘက်တော်တစ်ခုကိုအရင်ဆုံးဖောက်။ယောဘဝိထုပေါ့နော်ခန်းကြီး1အငယ်6ကိုကျွန်တော်အတူတူဖောက်။ယောဘဝိထုခန်းကြီး1ငွေ6ဖြစ်ပါတယ်။တော့ဒီနေ့ယေရှုပြည့်ကျွန်တော်ကပဲဒီနှုတ်ဘက်တော်လိုက်ပြီးတော့ဝန်ခံဖတ်စီခြင်းနဲ့အော်ဒီမှာပုံပါလေးတင်ထားပြီးဖြစ်တယ်။ကျွန်တော်ဒါဆိုရှင်အတူတူဖတ်ကြည့်အောင်။ယောဘခန်းကြီး1ငွေ6ဖျားသခင်ဤသားတို့သည်ထာဝရဖျားဤထံတော်၌ခစားခြင်းကလာသောနေ့ရဲ့အချိန်ရောက်လျင်စာတန်သည်သူတို့နှင့်အတူယောနော၍လာ၏ရပြီ။ဆိုတော့ဒီကျမ်းစာကကျွန်တော်အချိန်ပန်းများစွာလဲဖတ်ဖူးတယ်။ယောဘဝိထုကိုလေ့လာဆင်ခြင်တဲ့အခါမှာဒီကျမ်းဘက်ကလည်းပါတယ်။အဲ့တော့ဒီမှာတွေ့ရတယ်ဖျားရဲ့သားများလို့ခေါ်တယ်။ဆိုတော့ဒီအဖွဲကဘာလဲလို့မေးရင်ကောင်းကင်တမန်တွေကိုခေါ်တာဖြစ်တယ်။ဒါဆိုကောင်းကင်တမန်တွေကိုဖျားကသားလို့ခေါ်လာမင်းခေါ်တယ်။ဖျားရဲ့သားတို့လို့ပြောတယ်။ဒါပေမဲ့ကောင်းကင်တမန်တွေကဖျားကိုအဖေလို့မခေါ်ဘူး။ခေါ်ခွင့်လည်းမရှိဘူး။ဒါကိုကျွန်တော်နားလည်ရမယ်။ဖះကတော့ကောင်းကင်တမန်တွေကိုသားလို့ခေါ်တယ်ဒါပေမဲ့ကောင်းကင်တမန်တွေကဖះကိုအဖေလို့ခေါ်ပိုင်ခွင့်မရှိဘူးကောင်းကင်တမန်နဲ့ဖះနဲ့ကြားထဲမှာသားဖဆိုတဲ့ဆက်ဆံရေးလည်းမရှိဘူးကောင်းကင်တမန်နဲ့ဖះကြားမှာဆက်ဆံရေးရှိလားမင်းရှိတယ်လွယ်လွယ်ပြောရရင်ဘာသဘောပဲရှိတယ်ဆိုရင်အလုတ်သဘောရပဲရှိတယ်ကောင်းကင်တမန်နော်ဂါဗီလာမိခေလာနော်ဒါသွားပြောဆိုသွားပြောရတယ်ဒီမျိုးကိုသွားဖြက်စီးဆိုသွားဖြက်စီးရတယ်သူ့ကိုဒီသတင်းသွားပို့ဆိုသွားပို့ရတယ်နော်ဒီကလှုပ်ဆိုလှုပ်ရတယ်နော်ဒီနေ့ဒီဟာပြောဆိုပြောရတယ်ဒီနေရာမှာဒါလုပ်ဆိုရင်လုပ်ရတယ်ဆိုလိုချင်တဲ့အရာကဒီနေ့ကောင်းကင်တမန်ကနော်ဖះပြောခိုင်းတဲ့အရာကိုစေလွတ်ရတဲ့ messenger တနည်းအားဖြင့်အလုတ်သဘောနဲ့ပဲဆက်ဆံရေးရှိတယ်ဒါပေမဲ့သူတို့ကိုသားလို့ခေါ်လာမင်းနော်ဖះကသားဆွေဆုံးဘက်ကိုကျုပ်ဒီမှာတွေ့ရတယ်ဒါပေမဲ့သူတို့နဲ့ဖះရဲ့ကြားထဲမှာသားအဖဆိုတဲ့ယဉ်ဒီကျွမ်းဝင်မှုအဲ့တော့ကျုပ်ဒီနေရာမှာစင်ကျင်စရာကကျွန်တော်တို့နဲ့ဖះရဲ့ဆက်ဆံရေးဒီကောင်းကင်တမန်လုံမြန်ဖြစ်နေမလားစင်စားတယ်ရှိလာတယ်။တခါတည်းမှာယုံကြည်သူကငါတို့ဖះသားပဲလို့ပြောပေမဲ့ကျွန်တော်တို့ဖះနဲ့ဆက်ဆံရေးကအလုတ်သဘောထက်မပူ။ရော့ကိုရောဒီမှာအလွန်ကြီးဆယ်ဖို့တဖို့ပြီးရင်ကောင်းကင်တကားဖွင့်ကောင်းကြီးပြန်ပေးဒါပဲ။ကိုရောကျွန်တော်ဖះကြောင့်တက်တယ်ပုံမှန်တက်တယ်။ဒါကိုတက်ရမယ်လို့ပြောတော့အလုတ်သဘောရ။ကောင်းကြီးပိတ်မှာဆိုလို့ဖះအောင်လာတက်တယ်။ဖះကြောင့်မှနော်ဒီနေ့စောစောပြောလို့တာဝန်တွေခွဲခန့်ထားတယ်။ရော့ဒါလို့ကမ်းမောင်းမယ်လို့ရှိတယ်တပြက်စီလဲမယ်လို့ရှိတယ်တန်ရှင်းလို့မယ်ရှိတယ်ကလေးထဲမယ်လို့ရှိတယ်ပရင်းသဝရှင်းမှလို့လို့ရှိတယ်တာဝန်ကျတယ်ဆိုဘူလစ်တင်မှာပေါ့ဒီနေ့ကျွန်တော်တာဝန်ကျတယ်ဟုတ်ပြီနော်အဲ့ဒီနေ့မှာကောင်းကင်တမန်လိုပဲလာတာလေသူကတာဝန်ရှိတယ်ဆိုတော့သူကခိုင်းနေဆိုနောက်ကျတယ်သူကချဲပတ်ဆိုတော့အစိုးရလာတယ်သူကနော်ဒီနေ့ကကောင်းကင်တမန်လိုပဲအဝိစာအစာနည်းနည်းသေချာပြင်ဆင်ပြောဒါဒီနေ့ကလှုပ်ရမယ့်အရာဟုတ်ပြီနော်ဒီနေ့ကချက်ရမယ်နေရဒီနေ့ကတော့ချင်းမွားမယ်ကိစ္စဒီနေ့ကတော့တချင်းဆူရမယ်ဒီနေ့ကတော့ဒါလုပ်ရမယ်ဆိုရဲတာဝန်ရှိဟုတ်ပြီနော်ဒါပေမဲ့ဘလို့လဲဆိုရင်ကောင်းကင်တမန်လိုပဲတနည်းအားဖြင့်ကောင်းကင်တမန်သည်ဖျားနဲ့ဆက်ဆံရေးထဲမှာဘာရင်ခုန်မှုမှမပေါဒီလိုကျွန်တော်ပြောချင်တယ်ဘာမှနော်ဒီနေ့ထူးထူးခြားခြားခံစားနားလည်ထားတဲ့ကိစ္စမရှိဘူးအဲ့တော့အဖေနဲ့သားနဲ့ယဉ်နီးတဲ့ယဉ်နီးကျွမ်းဝင်မှုမျိုးဒီနေ့ကောင်းကင်တမန်ထဲမှာမတွေ့ရအောင်အဲ့တော့သားလို့ခေါ်တာတော့ခေါ်တာပဲเนาะဒီနေ့ကျွန်တော်တို့ဒီမှာเนาะဟိုတခြား culture မှာတော့မရှိပါဘူးကျွန်တော်မြန်မာပြည်ကလာတဲ့လူတွေခါမှာကိုယ့်ထက်ငယ်ရွယ်လို့ဆိုရင်သားတွေသမီးတွေခေါ်ကြတယ်လာဟုတ်သားတို့เนาะသမီးတို့เนาะခေါ်တယ်ဒါပေမဲ့သားသမီးခေါ်တိုင်းအဲ့ကကိုမွေးတဲ့ကလေးလားမဟုတ်ဘူးဖခင်ကသားသမီးအများကြီးခေါ်တယ်လေဒါပေမဲ့ကိုမွေးတဲ့ကလေးပဲကိုចောင်းထားပေးတာလေကိုမွေးထားတဲ့ကလေးပဲကိုကျွေးမွေးတာလေ
No, the Kali Tari, the Miri Kola, Kore, not in it, General Led in it, Muro Rema Torakama, not in it, a thing with Jimmy Beck, not in it, Alo Kaja, Tadami Kore, not in the Taro, the Miro, no Junior, not the Chule, oh, Hala, Siatami, Siat, the meathead, the Tolong in it, oh, Siat the meathead, Tolong is Roche, don't sit up. ဆရာသမီးတဲ့သုံးလောင်းငယ်လို့ဆရာသမီးတဲ့နည်းနည်းလောင်းငယ်တွေတော့နောက်ပြင်းတဲ့သမီးပဲအော်ဤသမီးပေါ့နှစ်တန်းငယ်သမီးပေါ့ကျွန်တော်တဲ့နည်းနည်းငယ်သောသမီးပေါ့ရှိတယ်ဒါတော့ဟိုဆိုလို့ချင်တာ ရှောက်ဆက်ဆံရေးကကွာတယ်အခုဒီမှာပထမတစ်ဖွဲ့ဖြစ်တဲ့ကောင်းကင်တမန်ကအလုတ်သဘောရပဲတနည်းအားဖြင့် ငါဖန်ဆင်းတဲ့လူတွေကတော့ကောင်းကြီးကြားသွားပြီဒါပဲဖြစ်ငါမှာကင်ရမယ့်တာဝန်ရှိရဆိုရင်အဲ့ဒီလိုတာဝန်ရခဲ့တာမဟုတ်ငါတို့ဒီအပြစ်ရှိစမင်ခရစ်တော်ဒီလက်ဝါးကနေမှာအသေးခံပြီးအပေမြလောက်ချစ်တော်မှုတို့ထင်ရှားစွာပြတယ်ဟာလေလုယာဒီနေ့ကျွန်တော်ကျွန်မကိုကယ်တဲ့ခါမှာသူကလေးစိတ်ကလေးအသွင်းနဲ့ပတ်စံပေးပြီးရွေးကယ်တာမဟုတ်ဘူးတာဝန်ရလာကယ်တာမဟုတ်အဆုံးစွန်စွန်သောမေတ
So ကျွန်တော်တခါတည်းကြာရင်ဖျားအတွက်အစီခံတဲ့ခါမှာအလုတ်သဘောရအစီခံတာငါတာဝန်ကျထားလို့တာဝန်ရထားလို့ဒီနေ့တော့သွားလိုက်မယ်ဘာအဖြစ်မသွားရင်လည်းနာညီရအောင်မယ်အဲ့တော့နာညီသက်တာအောင်ငါသွားလိုက်မယ်ဆိုရင်နှလုံးသားမျိုးမဟုတ်အဲ့လိုအစ်င့်ထဲမှာဖျားကကျွန်တော်ခိုင်းတာမဟုတ်ဖျားအမှုတော်အတွက်ကျွန်တော်လှုပ်တဲ့ခါမှာနှလုံးသားနဲ့လှုပ်ဖို့တော့ရည်ကြီးတယ် passionately ပြင်းပြသောစန္ဒနော်ဒါကြောင့်မို့နော်နာမည်ကြီးရုပ်ရှင်ရှင် passion of christ duty of christ မဟုတ်ဘူးတာဝန်ရလာပြီးတော့အသေးခံတာမဟုတ်ဘူးတော့မဆိုရင်အဲ့ဒီရုပ်ရှင်ကိုတော့ကျွန်တော်က duty of christ တော့ခရစ်တော်ရဲ့တော့တာဝန်ရလာပြီးတော့မဟုတ် duty မဟုတ်ဘူး passion ပြင်းပြလောင်ကျွမ်းသောစန္ဒနဲ့ငရဲကိုသွားမဲ့လူသားတွေကိုကယ်တင်ခြင်းသောစန္ဒဆုံးရှုံးသွားတဲ့အရာတွေကိုပြန်လည်ရယူစေခြင်းနဲ့စန္ဒနဲ့အဆုံးစွန်ဆုံးသောပေးဆက်ခြင်းကြောင့်ဒီနေ့ခရစ်တော်ရဲ့ပေးဆက်ခြင်းကို duty လို့မပြောဘဲ passion လို့ခေါ်တယ်သူရဲ့လောင်ကျွမ်းသောစန္ဒဒီတိုင်းမှာကျွန်တော်ရဲ့အသက်တာထဲမှာဖခင်ရှင်တွေအစီအကံမှုတော်လှုပ်ဆောင်တဲ့ခါမှာအသင်းတော်တွေမှာကျွန်တော်လှုပ်ဆောင်တဲ့ခါမှာ passionately လှုပ်ဖို့တွေ့ဖြစ်ဘယ်ရမဆိုပါတာဝန်ရတပြက်စီးလဲတာနဲ့နှလုံးသားနဲ့တပြက်စီးလဲတာကွာတယ်ဘာကွာလို့လဲအမိုက်စင်ပြီးရောပေါ့မဟုတ်ဘူးကွာတယ်အမိုက်စင်မစင်ကိုကြည်တာမဟုတ်ဖခင်ကနှလုံးသားကိုကြည်တာဖြစ်တယ် hallelujah အဲ့တော့ကျွန်တော်သချင်းဆိုတာတာဝန်ရသချင်းဆိုလိုက်ရင်ကီးတဲ့ရင်music နဲ့တော့ဒီနေ့ guitar နဲ့သီဆိုမှုနဲ့ harmony ကြရင်နားထောင်လို့တော့ကောင်းတာပဲဒါပေမဲ့နှလုံးသားနဲ့ချီးမွမ်းခြင်းနဲ့ပါးစပ်နဲ့ချီးမွမ်းခြင်းကအများကြီးကွာသွားတယ်တော့ဒီနေ့ပကံစေးတာပဲပြောင်းရင်ပြီးရောပေါ့တန့်သွားရင်ပြီးရောမဟုတ်ဘူးလက်နဲ့ပကံစေးတာနဲ့နှလုံးသားနဲ့ပကံစေးတာနဲ့ကွာသွားတယ်ပါးစပ်နဲ့တရားဟောတာနဲ့နှလုံးသားနဲ့တရားဟောတာနဲ့ကွာသွားတယ်ပါးစပ်နဲ့ကလေးထိန်တာနဲ့နှလုံးသားနဲ့ကလေးထိန်တာနဲ့ကွာသွားတယ်ပါးစပ်နဲ့အလူငွေထည့်ပြီးပါဝင်တာနဲ့လက်နဲ့အလူငွေထည့်ပြီးပါဝင်တာတဲ့နှလုံးသားနဲ့အလူငွေထည့်ပြီးပါဝင်သွားတယ်ဒီနေ့ကျွန်တော်တို့ဟာကောင်းကင်တမမဟုတ်ဘူးကျွန်တော်နဲ့ဖခင်နဲ့သားနဲ့ဂျားထဲမှာတာဝင်အရာဆက်ဆက်အရာမဟုတ်တခါလေကျွန်တော်ကတအားတစိမ့်ဆန်တယ်ဖခင်အသင်းတော်ဆိုတဲ့ဟာကအလုတ်သဘောအရာလုပ်ငန်းသဘောအရာဖြစ်နေငါဒါခိုင်းထားတယ်ငါဒါလုပ်လိုက်မယ်ဘာဒါလုပ်ရင်ဘာဖြစ်ဖခင်ကကောင်းကြီးပေးမှာပဲလုပ်ငန်းသဘောနဲ့ပဲကျွန်တော်ကစဉ်းစားတယ်တခါတည်းမှာ no swear လို့လည်းလုပ်ငန်းလို့ပဲမင်းမလို့မင်းမလို့တော့မင်းတော့ဒုက္ခရောက်တော့မယ်နော်မင်းတော့ဖះဟုတ်နော်မယုံသေးဘူးလားမင်းတော့ဖះဟုတ်နော်သစ္စာမရှိဘူးလားဆိုတဲ့ခါမှာကြောက်ညွတ်နဲ့စိတ်နဲ့လှုပ်ရတယ်တာဝန်ရလှုပ်ရရင်နှလုံးသားထဲမှာလောင်ကျွမ်းသောဆန္ဒဘာတစ်ခုမှမရှိဘူးဒီနေ့ကျမ်းစာထဲမှာကောင်းကင်တမန်တွေအလုပ်အများကြီးလုပ်ကြတယ်ဒါပေမဲ့ဘယ်နေရာမှာမှလောင်ကျွမ်းသောဆန္ဒမဟုတ်ဖះသွားပြောဆိုပြောလိုက်တယ်ပြောခိုင်းလို့သာပြောတာဘာမှနှလုံးသားထဲမှာခံစားချက်မရှိဘူးချစ်တော်ညီကောင်မမတို့ဒီနေ့ဖះပြောခိုင်းလို့ပြောရဲဆိုတာရှိတယ်ဒါပေမဲ့နှလုံးသားနဲ့ပြောဖို့တွေ့ဖြစ်တယ်အင်းဝင်ကလေးဆိုရင်မေတ္တာပါတဲ့တရားကိုကျွန်တော်နှလုံးသားနဲ့မပြောလို့မရဘူးဖះပြောခိုင်းလို့ပြောရဲကွာနင့်ကကြည့်လို့တိတ်ရောကြည့်မရဘူးဘာဖြစ်ပြောလဲနော်အပုံစံအဲ့ဒီမဟုတ်ဘဲနဲ့ကျွန်တော်နှလုံးသားနဲ့ဒီကနေ့ပြောဖို့အတွက်ရည်ကြီးတယ်အဲ့ဒါပထမတစ်ဖွဲ့ဖြစ်တယ်ဒါဆိုကျွန်တော်ခုစမ်းစာဖတ်ပြီးသွားပြီ
ဖះသားလို့ခေါ်ခိုင်းရတယ်ကောင်းကင်တမန်ဒီလူတွေဖះကိုအဖေလို့မခေါ်ခေါ်ခွင့်လည်းမရှိဘူးခေါ်ဖို့လည်းသတိမရဘူးအဖေဆိုတဲ့ယဉ်ဒီကျွမ်းဝင်မှုလည်းမရှိပဲနဲ့သူတို့ဟာဘလို့ပဲဖះကိုအစေခံလဲဆိုရင်တာဝန်အရာခွဲခန့်မှတ်သားထားတဲ့အတွက်အလုတ်ပြီးရင်ပြီးရောဆိုတဲ့အနေထားလောက်မှာပဲသူတို့ကရှိနေတယ်ဆိုတော့ကိုပထမတစ်ဖွဲ့အနေနဲ့နားလည်ရတာဖြစ်တယ်ကဲအဲ့တော့နောက်ထပ်နှုတ်ပတ်တစ်ခုကျွန်တော်ဖောက်ထွတ်မြောက်ခြင်းခန်းကြီးလေးအငယ်22ကိုဖောက်ထွမြောက်ကျမ်းခန်းကြီး၄အငယ်21နော်အတွဲနေသူကဖြစ်23ခန်းကြီး၄22 23ရရင်ကျွန်တော်ကဖောက်ပါရောဘင်ကိုလေသာဝရဖျားကဣသေလာသည်ငါသာဖြစ်ဤငါသာဥလေဖြစ်ဤငါသာသည်ငါအားဝိပုသောအခွင့်ရှိစေခြင်းကလွတ်လောရပြီအထီးပဲဒါဆိုဖျားနောက်တစ်ခေါက်သားခေါ်တယ်ဘသူခေါ်လဲဤသေးလာကငါရဲ့ပါလေဟဲ့သားငါသားငါသားဦးတဲ့ဒါဆိုဤသေးလာတွေကိုဖះကသားလို့ခေါ်လားခေါ်တယ်ခေါ်တယ်ဒါပေမဲ့ဤသေးလာတွေကဖះကိုအဖေးလို့မခေါ်မခေါ်ရင်ဖះယာဝေဖះယာဝေဆိုတဲ့နာမည်တော့မခေါ်ရင်ဖះဂျေဟိုဗာဖះတော့ကြည်မြတ်တဲ့ဖះအဖေလို့ခေါ်ရင်တအားစိတ်ဆိုးတယ်ယေရှုကကောင်းရင်ကငါအဖေလို့ပြောတအားထောသာထွက်တယ်တိကောင်လွန်ကျူးပြီးပြောတာဖះကိုမယုံမသိလို့တာဟုတ်ပြီနော်ဒါကြောင့်သိရနော်ဤသေးလာမျိုးတွေဂျူးမျိုးတွေသူတို့ကဖះကသားလို့ခေါ်တယ်ဒါပေမဲ့သူတို့ကဖះကိုယိုသေးပါတယ်လေးစားပါတယ်ဝတ်ပြုကိုးကွယ်ပါတယ်ဒါပေမဲ့ဘာကိုနားမလဲလဲဆိုရင်ဖះရဲ့အလေအလာသဘောကိုနားမလဲဟုတ်ပြီနော်နည်းနည်းလေးနောက်တစ်ဆင့်ကျွန်တော်မြင်လာပြီ။ကောင်းကင်တမန်ကတော့ဒုံတိပါဝေးပဲ။ तू ကတာဝန်ရကြီးပဲ။လုပ်တယ်ကွာ။ချကွာပြောဆိုသွားပြောတယ်ကွာ။ဒါပေမဲ့ဘာမှအဖေနဲ့ယင်းနီးစတွန်းဝင်မှုဆက်ဆံမှုမရှိဘူး။အဖေလို့လည်းမခေါ်ခေါ်ခွင့်လည်းမရှိဘူး။ဤသေးလာမျိုးကျတော့ဖခင်ကသားလို့ခေါ်တာ။ဘာလို့ခေါ်တာလဲလို့မင်းနှွေးထွေးခြင်းယင်းနီးခြင်းနဲ့ကျွမ်းဝင်ခြင်းနဲ့အေဂုတုကနေဂျုံကဘောခန်နေရတဲ့ဘဝနေခါနန်ဆွဲခရစ်တော်မြေတဲကိုဆွဲခေါ်ထုတ်ခေါ်သွားတဲ့ခါမှာမြန်မြန်ပို့လိုက်ရပါတယ်။ဒါမပေါ်ဘူးကိုယ်ခေါ်သွားတယ်အဲ့ဒီကိုယ်ခေါ်သွားတဲ့လမ်းမှာနေ့ချိန်မှာမိုးတိမ်ညချိန်မှာမိတိုင်အားဖြင့်သူတို့နဲ့အတူကြွလန်းတယ်ရှောက်လန်းတယ်တဲတော်ကိုစောက်ပေးတယ်အဲ့ဒီမှာလာချင်းဝတ်တယ်သူတို့ကိုအဲ့ဒီတော့ဒီနေ့ဂိယူနာတော့ပလင်ကနေမိတ်မွက်တယ်စကားပြောတယ်တနည်းအားဖြင့်ဖခင်ကလေဣသေလာမျိုးနဲ့ယဉ်ကြီးကျွမ်းဝင်ခြင်းတယ်ဂရိတော်အားဖြင့်အာဗြဟံအားဖြင့်တော့ဖြစ်စေခဲ့တဲ့သူ့သားသမီးမျိုးကိုသူကျွမ်းဝင်ခြင်းတယ်ဒါပေမဲ့ခတ်တာကဣသေလာမျိုးကနော်ဒီနေ့ဖះရဲ့အလေလာသဘောကိုနားမလည်အဲ့ဒီတဲမှာမှတချို့ပဲဥမာဒါဝိတ်တို့လိုမျိုးဒီလိုပုံကိုယ်တွေပဲဖះရဲ့အလေလာကိုနားလည်ခဲ့တယ်ဖះနဲ့ကျွမ်းဝင်ခဲ့တယ်ဖះရဲ့မျက်မှောက်ထဲမှာပျော်ခဲ့တယ်ဆိုတော့ကျွန်တော်ချီးမွမ်းသွားတဲ့သချင်းလို့အိုးတော့ဒီနေ့အထံတော်မှာနေရလေတည့်ရက်လေးဟာအိုးကိုရောရဲ့နော်တကားဝါမှာတကစောင့်လေးပဲဖြစ်ပြစီအိုးကိုရောကိုမတွေ့ရရင်ကျွန်တော်ဒီနေ့ညမျက်စိမိတ်ပြီးမအိပ်ချင်ဘူးကိုရောကိုပဲမြင်ချင်တယ်ကိုရောကိုပဲစာငက်တယ်အိုးသမင်တရေတို့ဒီရေစီးသောခြောက်ကိုတောင်းတတဲ့ကဲကိုရောကျွန်တော်တောင်းတတယ်အဲ့ဒီယဉ်ဤကျွမ်းဝင်မှုကိုတချို့တော့သူလောက်ပဲခံစားနားလေဒါပေမဲ့အများစုဟာအဲ့ဒီသဘောသဘာဝကိုနားမလည်ဒါပေမဲ့ဖះသားလို့ခေါ်လာမင်းခေါ်တယ်။ဒါပေမဲ့ဖះကိုကိုးကွယ်လာမင်းကိုးကွယ်တယ်။နော်ဒီနေ့ပြောစရာရှင်ပြောတယ်ပြောတဲ့အတိုင်းနေသူတို့လုပ်တယ်။ဆိုတော့သူတို့အသက်တာထဲမှာဖះရဲ့နိဥ္ဒိတာအတိုင်းသက်အရှင်တဲ့အခါမှာကောင်းကြီးခံစားလာမင်းကောင်းကြီးတော့ခံစားရတယ်။နော်ကျွန်တော်အားလုံးဒီဣသေလာမျိုးဂျူးလူမျိုးတွေထဲမှာနော်ဒီနေ့တက်တော်တဲ့ပညာရှင်တွေရှိတယ်။ဉာဏ်ပညာနဲ့ပြည့်စုံစေတယ်။စီးပွားရေးလုပ်ငန်းရှင်တွေကဘာဘာအောင်မြင်ကျော်ကြားနေတဲ့သူတွေထဲမှာနော်ဒီနေ့ဂျူးလူမျိုးတော်တော်များပါတယ်။အောင်မြင်နေတဲ့သူတွေဒါဆိုလောကထဲမှာသူတို့အောင်မြင်လာမင်းအောင်မြင်တယ်နော်လောကထဲမှာလူရဲ့အထွတ်ထည်ကိုရောက်တဲ့ position ထဲမှာသူတို့ရှိလာမင်းရှိတယ်။သူများတွေအားချခြင်းခံလာမင်းအားချခြင်းခံရတယ်။ဒါဆိုဘယ်ထဲမှာအောင်မြင်နေလဲလို့မင်းလောကထဲမှာအောင်မြင်နေတယ်။အဲ့တော့ကျွန်တော်တော်တော်များများလည်းဂျူးလူမျိုးဆိုအားချကြတယ်။အိုးတို့ဖျားလူမျိုးချီးမြောက်ခံရတယ်မှန်ပါတယ်။ဒါပေမဲ့ဖျားလူချင်းနဲ့အဖေနဲ့သားဆိုတဲ့ယဉ်နီးကျွမ်းဝင်မှုမျိုးသူတို့နဲ့ဖျားကမရအောင်။ကောင်းကင်တမန်ထဲတော့နည်းသားတယ်။အလုတ်သဘောရနော်ဒီနေ့ကောင်းကြီးလိုချင်လို့ဆော့တကယ်ကျွန်တော်ရဲ့အသက်တာမှာနောက်တစ်ဆင့်ကိုဆက်စဉ်းစားဖို့တော့ဖြစ်လာပြီကျွန်တော်အဖေလို့ခေါ်တယ်ဒါပေမဲ့ကျွန်တော်ဘာလို့ခေါ်နေရလဲလိုချင်တာတွေပဲတောင်းဖို့အတွက်အဖေလို့ခေါ်နေရလားကျွန်တော်အဖေအသင်းတော်နဲ့အမှုတော်တွေမှာကျွန်တော်ဆက်ကတ်တယ်
ဒါဆိုရင်ကျွန်တော်ကောင်းကြီးရမယ်အဲ့ဒီအဆင့်တော့ပဲလားတခုခုရဖို့အတွက်ဒီလိုလှုပ်လိုက်ရင်ဒါဖြစ်မယ်ဆိုတဲ့နီးဥပဒေသား system တခုခုသိလို့အဲ့ဒီတဲမှာအသက်ရှင်လောက်တဲ့ပုံစံမျိုးနဲ့ဖခင်ကကျွန်တော်တို့ကိုမကျွမ်းဝင်စေချင်ဖခင်ကသူနဲ့တထက်သေးတသားသေးတကိုယ်သေးရင်းနှီးကျွမ်းဝင်မျိုးမျိုးကျွန်ုပ်နဲ့ဖြစ်စေချင်တာဖြစ်တယ်ဒါဆိုပထမအသုံးရှိတယ်ကောင်းကင်တမန်တွေသားခေါ်လားခေါ်တယ်သူတို့ဖျောက်ကောင်းကင်တမန်ကနေဖျောက်အဖေခွန်ဝင်ရှိလားမရှိဘူးခေါ်လဲမခေါ်ဘူးဘလို့ပဲဆက်ဆက်လဲအလုပ်သဘောရပါပြီးရင်ပြီးရောပဲအဲ့ဒါကောင်းကင်တမန်ဖွဲ့ဒုတိယတစ်ဖွဲ့ဤသီလာဖွဲ့သားလို့ခေါ်တယ်ဒါပေမဲ့သူတို့အဖေလို့မခေါ်ဘူးခေါ်တဲ့လူတော့စိတ်ဆိုးတယ်သူကအဲ့တော့ကျွမ်းဝင်ဖို့ဘာတစ်ခုမှမရှိဘဲနဲ့အလေလာပုံမှာဖျားရဲ့ principle နီးဥပဒေသားကိုသိတယ်ကျွန်တော်ဆိုလိုချင်တာကျမ်းစာသိတယ်ကျမ်းချက်တွေသိတယ်ဖျားလိုချင်တဲ့ဟာတွေသိတယ်ဒါပေမဲ့ဖျားရဲ့နှလုံးသားဖျားရဲ့ရင်ခုန်တောင်သူတို့နားမလည်ဘူးဖျားဘာဖြစ်ချင်တယ်လဲဖျားဘာလိုချင်တယ်လဲဒီကိစ္စမျိုးမှာဖျားရဲ့အလေအလာဘယ်လိုလဲဆိုတဲ့သဘောတဘာဝကိုသူတို့ရင်ခုန်ချင်းနဲ့နားမလည်ဘူးအဖေးဆိုပြီးတော့ရင်ခွင်တဲကိုတိုးပြီးတော့နော်ဒီနေ့ထွေးပွေလိုက်တဲ့ပုံစံမျိုးသူတို့မခံစားဘူးလက်မခံဖျားရဲ့ဘာကြောင့်လက်မခံဆိုဖခင်ရဲ့ချစ်ချင်းမြတ်တာကိုအဆုံးစွန်ဆုံးပြတဲ့ယေရှုခရစ်တော်သူတို့လက်မခံအ ਨੇ စုပဲသဘောပေါက်နားလေတယ်ငါမင်းတို့ဒီလောက်ချစ်တာကွာယော့တပါငါရဲ့တပါရောသားတော်ကိုမင်းတို့ကိုစွန့်တော်မူတဲ့အောင်မင်းတို့ကိုချစ်တယ်အဲ့ဒီမြတ်တာကိုသူတို့နားမလဲအဖေရဲ့ပေးခြင်းကိုနားမလဲတဲ့နောက်တစ်ဖွဲ့ရှိတယ်ကဲနောက်ဆုံးတဲ့တတိယတစ်ဖွဲ့ကိုကျွန်တော်ကြည့်အောင်တိယောရှင်းအောင်ဩဝါဇာပထမဆုံးခန်းကြီး9ကိုတစ်ချက်သွားအောင်ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး9အငယ်6လောက်ကိုတော့6နဲ့9ဖြစ်တယ်6နဲ့9เนาะကျွန်တော်တူဖောက်တိယောအခန်းကြီး9အငယ်6နဲ့9ရရင်ကျွန်တော်တူဖောက်အောင်ဒီပုံမှန်နှုတ်ဖက်ရောက်လာပြီဖျားခင်ဤသားဖြစ်တော်သူမိဒီကလောကကိုအောင်တက်ဤလောကကိုအောင်ခြင်းအကြောင်းမူကငါတို့ဤယုံကြည်ခြင်းပေတည်းယေရှုသည်ဖျားသခင်ဤသားတော်ဖြစ်သည်ကိုယုံကြည်သောသူမှတပါအဘယ်သူသည်လောကကိုအောင်နိုင်သနည်းဟာလေလုယာဘသူလိုရဲ့ဖျားသားဘလို့ဖြစ်တာလဲယေရှုကိုယုံကြည်ခြင်းအပြင်ဟာလေလုယာအဲ့ဒီသားမှာ quality တစ်ခုရှိတယ်အဲ့ဒီသားရဲ့ quality ကဘာလဲဆိုရင်လောကကိုအောင်တဲ့သူဖြစ်တယ်လောကကိုအောင်တော်သူဖြစ်တယ်ဘာကြောင့်လဲဆိုရင်ဖျားရဲ့သားယေရှုဟာလောကကိုအောင်ခဲ့တယ်ယေရှုအောင်သည့်ဤသူကျွန်တော်တို့ကိုဖခင်ကအောင်မြင်စေခြင်းနဲ့ဖခင်ဖြစ်တယ်။အဲတော့ဒီနေရာမှာကျွန်တော်ခွဲခြားပြီးနားလည်ဖို့တွေဖြစ်လာတယ်။ကောင်းကင်တမန်တစ်သုတ်ဒုတိယဤသီလအသုတ်ဤသီလအသုတ်သည်လောကထဲမှာအောင်မြင်လားအောင်မြင်တယ်။လောကထဲမှာပညာတတ်တွေရှိလားရှိတယ်။လောကထဲမှာစီးပွားရေးထဲမှာအောင်မြင်လားအောင်မြင်တယ်။အမှုပညာထဲမှာအောင်မြင်လားအောင်မြင်လောကထဲမှာအောင်မြင်တယ်။ဒါပေမဲ့အခုဒီနေရာမှာတိယောမှာပြောနေတာလောကအထင်းမှာအောင်မြင်တာပြောတာမဟုတ်လောကကိုအောင်မြင်တာအဲ့တော့ဘာကွာလို့လဲလောကထဲမှာအောင်မြင်တာနဲ့လောကကိုအောင်မြင်တာကွာလားအယံကွာတယ်ချစ်တော်ကြီးကိုမော်လို့လောကထဲမှာအောင်မြင်တာဆိုတာဒီနေ့ငွေရှိမယ်ဂုံရှိမယ်ပတ်စံရှိမယ်အောင်မြင်တယ်ဆိုတာလောကထဲမှာအောင်မြင်တယ်ဒါပေမဲ့ငွေရှိဂုံရှိတဲ့လူကလောကထံနဲ့ရင်ဆိုင်လိုက်သူတို့မခံနိုင်တော့ဟုတ်လို့လားဖြစ်နိုင်ပါမလားချစ်တော်ကြီးကိုမော်သတင်းပွင့်ကြည့်ပါလားကိုကိုကိုတတ်သိသွားတဲ့လူတွေအားလုံးကဆင်းရဲသားတွေပဲမဟုတ်ဘူးလောကထဲမှာအောင်မြင်တဲ့သူတွေပါတယ်အမှုပညာနယ်ပယ်မှာနံပါတ်ကြီး celebrity တွေပါတယ်ငွေချေးပိုင်းစားမှာထားစရာနေရာမရှိအောင်ချမ်းသာတဲ့တော့ဒီနေ့မီလီယံနာဘီလီယံနာကြီးတွေလည်းပါတယ်။ဒါပေမဲ့အဲ့ဒီလူတွေရဲ့ဘဝမှာလောကထဲမှာအောင်မြင်တယ်ဒါပေမဲ့လောကရန်ဆိုတဲ့စိန်ခေါ်မှုကိုမကျော်လွှားနိုင်စိတ်တက်ကြရင် depression ဝင်နေမပျော်ဘူးအသက်မရှင်ရှင်တော့ဘဝရဲ့အတိတ်ပဲကဘာမှမသိဘူးအသက်ရှင်စိတ်ရှင်မရှိတဲ့ခါမှာလောကအရှုံးပေးသွားတယ်ဒါတော့ဥပမာတစ်ခုပဲရှိသေးတယ်လောကမှာအောင်ဆိုတာအဲ့တော့လောကရန်ကိုမခံနိုင်ဘူးဒါမဲ့ဒီမှာနှုတ်ပတ်တော်ကကျွန်တော်ပြောထားပြီဖျားသမ်းပင်ဘောင်းအောင်လဲလောကအောင်နေဟာလေလုယာလောကထဲမှာအောင်မြင်တာမကပဲလောကကိုအောင်နေဆိုတာဘဝမှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်လိုက်အဲ့ဒီစိန်ခေါ်မှုကြော်လွားနေတာဖြစ်လောကထဲမှာဘလောက်ပဲပတ်စံချမ်းသာနေပါစေဒီနေ့လောကတိုင်းရဲ့ထိုးနှက်မှုလာတဲ့ခါမှာအဲ့ဒီလူကမခံနိုင်တော့အဲ့ဒီလူဟာပြိုလဲသွားတယ်အဲ့ဒီလူဟာစိတ်သက်ချာသွားတယ်အဲ့ဒီလူဟာဝမ်းနည်းအားငယ်သွားတယ်အဲ့ဒီလူဟာလောကကြီးအလှမ်းမြောက်ရှုံးပေးသွားတယ်အဲ့တော့အခုဒီမှာပြောနေတဲ့နောက်ဆုံးအတုတ်ကယေရှုကိုယုံကြည်ခြင်းအပြင်ဖခင်ရဲ့သားဖြစ်ခွင့်ရလာတဲ့သူတွေထဲမှာလောကကိုအောင်မြင်တဲ့တကောအာနိသင်ဟာကျွန်တော်တို့မှာရှိတယ်အဲ့တော့အဲ့ဒီသားတွေကအဖေနဲ့ရှင်နီလာမင်းရှင်နီခွင့်ရလာတယ်ဟာလေလုယာ
ငါတို့ဒီကျွန်သဘောမဟုတ်တော့ဘူးအဘအဖလို့ခေါ်နိုင်တဲ့ခွင့်အဖေလို့ခေါ်နိုင်ခွင့်ရလာတယ်ဘာလို့လောကကိုအောင်လာလဲလို့မင်းချစ်သောညီကိုမတို့သင်ကိုတဲ့ခါမှာဒီနေ့တိုးဝင်စရာရင်ခွင်ရှိလာတယ်ဟာလေလုယာကွာသွားပြီကွာသွားပြီကောင်းကင်မှာနဲ့သင်ကွာသွားပြီဤသေးလာနဲ့သင်ကွာသွားပြီသင်ဝမ်းနဲ့လောကလူတွေအားလုံးကသင်ကူးမဆိုင်တဲ့ချိန်မှာအိုးငါမှာအဖေရှိသေးတယ်လို့သင်တိုးဝင်ချစ်ကပ်ခွင့်ရလာတယ်လောကလူတွေဘယ်သူမှနားမလည်တဲ့အချိန်မှာအိုးငါ့ကိုနားလည်ပေးတဲ့ကောင်းကင်အဖရှိနေသေးတယ်။ဟာလေလုယာတိုးဝင်ခွင့်ရတာ။ဒီနေ့နောက်ကျောကနေဓာတ်နဲ့ထိုးခံရတဲ့ခါမှာအရှိကနေစီးပွေပေးမဲ့အဖေရှိလာတယ်။စီးရှိလာတယ်။အဲ့ဒီအဖေရဲ့မြေတားကောင်းလို့ငါ့ကိုနောက်ကျောကနေဘယ်သူဓာတ်နဲ့ထိုးမှန်းတော့မသိတော့။ဘာလို့လှဲ့ကိုမကြည့်အားတော့။ဘာလို့ရှိကနေပွေထားပေးရပါအဖေရဲ့မြေတားအရန်ကောင်းတယ်။ဒါမှမဟုတ်ငါ့ကိုနောက်မှထိုးရင်ထိုးစမ်းမှာကွာ။ပြောချင်တယ်လို့ပြောထိုးချင်တယ်လို့ထိုးအရှိမစီးပွေထားတဲ့အဖေကရှိနေတယ်။အဖေမြတ်တာသဘောသိလိုက်။အော်တခါတည်းမှာဇာတိလူကိုလိုက်ပြီးမာရင်သွားတယ်။လဲပြိုသွားတယ်။ပျောက်သောသားကဲ့သို့ဟိုမှာဝက်စာကိုတော့စားကျင်တဲ့ဘဝအခြေအနေမျိုးဆုံးပြတ်သွားတဲ့အခြေအနေရှိတယ်။ဒါပဲသိတယ်။အော်ငါအဖေအိမ်သိတ်ကောင်းတယ်။ငါအဖေအိမ်မှာလေးသားမပြောနဲ့အလုံးလုံးနေတဲ့ကြုံနေတော့ဒီအခြေအနေတည်းပိုကောင်းတယ်။အဲ့ဒီနှလုံးသားကအဖေအိမ်ကိုပြန်လဲပြန်လာနေတဲ့နှလုံးသားဖြစ်လာတယ်။နောင်သားနဲ့ပြန်လာတယ်ပြန်လာတဲ့ခါမှာကျုံနေတော့ပဲလက်ခံပါဆိုရင်နှလုံးသားနဲ့ပြန်လာမယ်အဖေကပြေးဆွက်လာစီးကြိုတဲ့ဝက်လုံးကိုခြုံပေးတဲ့ခြေနှင်းကိုပေးစီးတယ်လက်စွပ်ကိုစွပ်ပေးတယ်အိုးချက်ချင်းငါ့ရဲ့ပျောက်တဲ့သားပြန်လာပြီးဝမ်းမြောက်ပျော်ရွှင်စွာဖြင့်အဖေကကျေးဇူးတော်ချီးမွမ်းတယ်အဲ့ဒီရှင်ကြီးကျွမ်းဝင်မျိုးချစ်တော်ကြီးကိုမောင်ကျွန်တော်တို့ကိုဖခင်ကပေးထားတယ်ဟာလေလုယာအဲ့ဒီခွန်အားကကျွန်တော်တို့ကိုလောကကိုအောင်စေတာဖြစ်တယ်လောကထဲမှာနင်တို့ငါ့ကိုကြိုက်လောက်ထုံတဲ့ငါ့အဖေရှိတယ်လောကထဲမှာကြိုက်တဲ့စင်ခွန်မှုလားငါအဖေရှိတယ်လောကတွေကအလုတ်ပြုတ်သွားပြီငါကိုကျွေးတဲ့အဖေရှိတယ်ဟာလေလုယာလောကတွေကဆရာဝန်ကငါကိုယောဂနာမည်တက်လိုက်တယ်အိုးဒါမှငါမှအားကိုးစရာအဖေရှိတယ်လောကတွေကလူတွေငါကိုစွန့်ပစ်တယ်လက်ညှိုးထိုးတယ်ကဲ့ရဲတယ်လောင်ပြောင်တယ်အိုးဒါပေမဲ့ငါရှိမှာမရက်တည်နေငါအဖေရှိတယ်ဟာလေလုယာအဲ့ဒီနှလုံးသားသည်သင်ကိုလောကကိုအောင်စေတဲ့ခွန်အားဖြစ်တယ်အဲ့ဒါလောကကိုအောင်တာလောကတွေကအောင်မြင်ခြင်းမဟုတ်ဘူးလောကထဲကလူတွေကလေဆိုတော့ကျွန်တော်ပြောလို့လောကထဲမှာအောင်မြင်နေပြီသူ့ဘာသူအိပ်ရာပေါ်မှာထိုင်ပြီးစိတ်တက်ကြနေကာမောင်းရင်း depression ဝင်နေတာဒီနေ့ခေအစားဆုံးယောဂယနေ့ကာလမှာ depression is a whole not in a short in နိုင်ငံတွေမှာမကဘူးကမ္ဘာနံပါတ်1လို့ပြောထားတဲ့နိုင်ငံကြီးတွေမှာလည်း depression တွေဝင်နေတာပဲယုံကြည်သူလို့ပြောတဲ့အသင်းတော်အတိုင်းဝိုင်းတွေမှာလည်း depression တွေဝင်နေရပဲအမှုတော်ဆောင်တွေလည်း depression ဝင်နေရပဲအသင်းတော်တွေမှာပါဝင်ဆက်ကတ်တွေလည်း depression ဝင်တာစိတ်သက်ကြအာယောစမလို့ချင်တော့နင်းထိုင်ဝမ်းနေငိုချင်သူများနဲ့ပြောငါဆောင်းပြောတယ်ထင်တယ်ဟိုလူကသူ့ဘာသူချောင်းဆိုတာလေချောင်းရလို့ဒီလူငါနာချက်မှာချောင်းလာဆိုတယ်ဖခင်เจ้าမှာငါဝတ်ထားမယ်တခုမှားလို့သူလူချောင်းဆိုရလားကိုယ့်ကိုမလုံချုံကိုယ့်ကိုအားငယ်ဟိုအသက်တွေခန္ဓာသူ့ချောင်းသူပြောတာဒီသက်တွေခံဒီစပတ်ကြမှာငါချောင်းပြတော့ပြီဘရုံးမပေါ်တော့စိတ်ဆိုးတယ်ဒီနေ့ကြမှာအလှူပဲလဲမိကျန်ခဲ့မိကျန်တဲ့နေ့မှာပဲအလှူကောက်တဲ့လူကသူ့ရှေ့မှာပေါ်အောင်အိတ်နေသူ့မလာမချင်းလက်ကမလာရင်မမင်းနေဒါငါ့ကိုသက်သက်အဆက်ခွေတာဖြစ်မယ်ငါအလှူမပါတာသိလို့ဒီကောက်တဲ့လူဆိုးသွားလို့ပြောမှာမဟုတ်တော့နော်ကောက်တဲ့လူကငါရှေ့မှာတော့ကျွန်တော်ပြောချင်တာဖြစ်တတ်တဲ့အရာတွေအဲ့ဒါဘာမုန်းတဲ့ကိစ္စလေးနေနဲ့အသင်းတော်ထဲမှာလေကြီးကျယ်တခုမှမဟုတ်ဘူးဝမ်းနဲ့အားငယ်စိတ်ပြတ်ပြားကြမှာမွေးငါချွေတယ်ဟိုတယောက်တော့အကျော်ထဲ့ပေးတယ်ငါကမုတ်ဆိုးမှထင်တယ်ငါ့ကိုအကျော်မထဲ့ပေးဘူးငါခွက်ကြမှာဇွန်းကော်ဇွန်းဖြစ်သွား तू ကစတီဇွန်းနဲ့စားတော်ပြီနင်တို့ဖျားရောတတ်တတ်လုံးမတော်ငါရှိတယ်တော့အမေအခုပြောရှိစရာဖြစ်တာမွေးငါတဲ့ကဇွန်းတစ်ချောင်းနဲ့ဖျားကြောင်မလားလူအများကြီးပဲအများကြီးပဲအဝိတ်သွားမချင်ကျွန်တော်ဩစတြေးလျမှာပဲရှိတယ်တခြားနိုင်ငံမြတ်ထဲအမလီအမေရိကန်ပြန်လာမဟုတ်ဘူးကိုယ်နိုင်ငံကိုကြည့်ဇွန်းဇွန်းစတီးဇွန်းနဲ့ပလတ်စစ်ဇွန်းမပေးလို့เนาะဖခင်เจ้าမတက်တော့တဲ့အဖွဲ့ကြီးအများကြီးရှိတယ်ရှိတယ်အဲ့ဒါဘာသာဘာမဟုတ်တာလေး ਨੇ အဲ့လူအောင်မြင်ပြီလောကထဲမှာအောင်မြင်တယ်လကကောင်းတယ်အိမ်ဝယ်ထားပြီဒါကအသင်းနဲ့စီးတာဒါမှမဟုတ်ဇွန်းတစ်ချောင်းအတွက်ကြောင့်ဖခင်เจ้าမတက်ဘူးကဲစဉ်းစားကြံဇွန်းတစ်ချောင်းသူ့အိမ်မှာဇွန်းမှာအများကြီးရှိတယ်ဘာဖြစ်လဲဖခင်เจ้าကိုယ်စွန်းစားတာစားလိုက်ပါလားမဟုတ်ဒီထဲမှာမာနဒီထဲမှာကြည်ခွေးချင်းဒီထဲမှာဆိုးတော့ပြောစိတ်အားငယ်ချင်းเนาะဒီနေ့ဒီထဲမှာကိုကိုကိုဖြစ်နေတဲ့အရာတွေကဘာမှမဟုတ်တဲ့ဇွန်းဆိုရမယ်ရှာလိုက်တာအဲ့ဒီပုံမှာထပြီးတော့
bau kue biru malara, loka jiwu shombilai. Tobi payah mudaro, ngapa ini dia orang ni? Ngajai desa ngapa jujur mana tham? Macam ini coba lagi. Tapi nato lom kau tetap lom blog lom. Ingat tuan kena post lom tahu ya. Phone lah ingat kena ye tahu ya. Tapi sama siapa kena ni? Ini macam tapi tuan salah um. Saya korong sahau lagi, sahau ini sahau ya. Ayah simpi. Tapi payah jauh sura, tino sura, mida apa mu? Masih lo. Payah tasi lah, kau kita mana tasi macam la? Matabahu. Tara di la, mana tara. Era lokal ni mah awmian je, awmian ni mah elipu gua. Lokal ni mah laka kau je kau ni mah. Tapi mah lokal gu awn ni asyik, atas asyik je ni pungsan gua tema tu dah macam mana? Tu baru insecure pade, tu baru soying, tu baru luri gua cintai ni, tu baru tu angin ni tu baru mana utin tara. Ngalah mah biar ni no, ni nak kumpul ngah, tunggu biar pelan. Mountain tara, betul mana pelajar itu baru cuci pelajar tara, akun kita Facebook ni, akun tina le, lama pelajar la mountain tara. Ini yang alung apa pelajar lelu min, sedia jaza jang pelajar. Cita ni kau mau, jangan ruga elu pelajar tamu. Loka aku awne pelajar tapi de, loka aku awne pelajar tapi de, bacaan le, awm ninggal itu sih lupa de, jono jangan aku pau, siapa nak kruwe? Kan ini sali, engkau dong siapa? Siapa kan ini sali? ยายน้องเจ้ารูปเผาชิคุมาซาเวงาดีเตโนนี่มียาสวามาเปียยาอาจารย์มุกาอีล็อกกาโกโซยาโดมินดีลาเซพีลาโดเลงานายเปียดินเซียพึ่งกูมาตุยยางาดีขมีโรกูชิติกูละกังต้องเสด็จมาขมีโรมาโรมุดีใจงาปิวติกูละกังล็อกกีดารุดีติมีจังดีอียามาทายเวตัวจากกงเอ็นเอาเทชันดาร์ไปเผาชิโอมาเวขันยิสเช่าเอ็งยังต้องเสด็จต้องเผาขันยิสเช่าเอ็งยังต้องเสด็จต้องเนาะ Yo, yang jangan lupa. Tino di ngaku mibuwe nyentak cin si sejengah isgaku ngahop biobi. Tino di loka isien tokaku kaya calemi. Todo le masoyin jani ngadi I loka u ambihu menomui. So ni yo he, seligo sejauh jangan lupa bor. I loka soya le mengare saranga. Yesu ku abitin mudwe jansi. Abitin. Tuisang, cakap kau mohon salib bala, minta naik nape? Piatam main cak, kongcak le, mak kongin deme. Jangan sana bela, jangan sana bela kena. Yesus bahasa wenza, jangan bahasa wenza, ijen sana bela sekarang pior. Lari, api tembu, api syabu lari. Tapi mana elu ngau api tenzi ajau, masih bu. Sebior le, masih oye ni le, minat di lokal le, masih entuk aku kame. Tapi mampu ni le, ngadi lokal u, ambi, hallelujah. Yesu di lokal awmi, eno Yesu apin pipuas ini piat tariya lokal u awmu doh pide. Di lokal ema ayak kateng asimpi ni lu awne lu mabion ni mabion rapi. Tino di ilu ikor ema, toka sian lu piat lu piat tari ema, agol lu toka kham lu piat mabu. Bawa senkomu ni sile, bawa ma mountain ni sile, bawa ma macungjin ni ayak cawan ni sile, bawa ma najin cikwe ni cini sile. Bawa mama mnyolin tar ya isi de, bawa mama Johnson jenah ya ini Johnson ya isi. Tapi mac Johnson laya ini semua biar ni ngadi logo awmi, Hallelujah. Ngah awn ni tar sudah jauh ti yoma pabih, tindu alung le awmu de pinsin tar. Era logo awn ni payah talukor, Hallelujah. Bajau ni Yesu mal le kuai sia, impun sia, cik sia, piao sia, pesis lo, di ni jero mal le kau ni ma pesis lah. Eri yang akan cenderung dayari guta tasir apa dia? Eri yang akan cenderung najin cikwe mudi gu, di ni babiau sirap dia.
အဲ့တော့အဲ့ဒီအသက်တာထဲမှာကျွန်တော်သွားတဲ့ခါမှာဘဝမှာဘလို့စင်ခုံမှုပဲလာလာအလောက်ကိုင်းထဲမှာဘလောက်ပဲ pressure များများမိသားစုရေးရာထဲမှာဘလောက်ပဲစင်ခုံမှုတွေရှိရှိယနေ့ရွေးကဆွေမျိုးတွေနဲ့ဘလို့ပဲပြဿနာဖြစ်ဖြစ်အသင်းတော်အမှုတော်ထဲမှာဘလောက်ပဲနာကျင်စရာချီးကျွမ်းစရာဖြစ်ဖြစ်ထိုးရအားလုံးကဖြစ်လေအောင်မြင်သွားနိုင်တယ်သိသွားပြီငါမအဖေတောင်လုံးရှိတယ်ကွာငါမိဘမင်းမမဟုတ်တာအဖေရှိုံမကပဲအဖေလို့အော်ခေါ်ပြီးတော့ငိုချင်းငိုလိုက်လို့ရတယ်လဲသွားရင်လာထူမဲ့လူရှိတယ်ဟာလေလုယာအထဲကစိတ်ချမှုနော် secure ဖြစ်မှုကွာသွားပြီကိုတားသမီးလဲသွားတာချက်ချင်းပြစ်ထူတာပေါ့အဖေပဲအခုဒီမှာကလေးငိုတာချက်ချင်းပဲမိဘအဖေမေးစီးပွေတာပဲငိုပါစေငိုပါစေအဲ့ကောင်ငိုပါစေပြစ်တာမရှိပါဘူးစီးပွေပိုက်စားတယ်အာငိုချက်ချင်းချွေးယေရှုပြောမုံတောင်းရင်ကြောက်ခဲပေးမယ်လို့ရှိလားငါတောင်းမွေပေးမယ်လို့ရှိလားမင်းတို့အဆိုးဖြက်လျက်ပင်ကိုသားမျိုးတို့လောက်ကောင်းချင်တာပင်ကောင်းကင်ဘုံမှာရှိရဖာထုံများမကတတ်နိုင်ဟာလေလုယာအဲ့အဖေပဲအဲ့ဒီအာမခံချက်ရှိလာတဲ့ခါမှာလောကထဲမှာဘာပဲရင်ဆိုင်ရရင်ဆိုင်ရအေးဆေးဖြစ်သွားတယ်ယေရှုမြေကြီးပေါ်မှာသွားလာတဲ့အမှုတော်ထဲမှာတချင်လုံးလက်ခုပ်တီးတာမဟုတ်ဘူးသူများကလက်ညှိုးထိုးပြီးကဲရပစ်တင်တဲ့ချင်းနေမရှိဘူးလားရှိတာပေါ့လူလိန်လူညာဖျားကိုပြစ်မှားပြီးပြောရဲကောင်ပါလေအဲ့လက်သမားသားကဲရပစ်တင်လောင်ပြောင်းတယ်ဒါမဲ့အဲ့ဒီအားလုံးလေယေရှုဘာနဲ့ကြော်သွားသေးလားငါမှအဖေရှိတယ်စိတ်ခွေရသွားပြီဖေကိုရဖေရေလောက်ပါအောင်ဒီမှာလာစုတော့နော်ဒီနေ့တင်ញိုင်းတည်းမှာသေတာလေးရရှိပြီအဖေတက်နိုင်တယ်နော်အဖေဘုံတော့ထင်ရှားဘုံတော့အိမ်သားမှာအပြစ်တင်ပြီးကဲရမယ်လူတွေဝမ်းကြည့်တာမျက်လုံးနဲ့မျက်လုံးနဲ့ဝမ်းကြည့်တာဒီကောင်ဘာမှမလဲဘာမှမလဲတွေ့လားလာစုချစ်တယ်ပြောပြောနေမကောင်းတာလာမကြည့်ဘူးအခုသေသွားမှလာပြောကြည့်ဝမ်းကြည့်နေတာအဲ့ဒီလေထဲမှာအေးရှိမယ်ဖေဟာခီးသွားတယ်ခီးသွားတယ်ယေရှုခီးသွားတယ်အားလုံးက VIP လိုပဲเนาะအကုန်လုံးတန်ရှင်းလမ်းဖြောင်းမဟုတ်ဘူးမုံတိုင်းတိုက်လှိုင်းလေသစ်ပင်မနဲ့တက်ခိုက်ပင်မနဲ့လောက်ပါအောင်စိတ်မပူနဲ့ဖေရှိတယ်ဟာနေဝင်သွားပြီစားစရာလည်းမရှိဘူးပတ်စံရှင်းတော့ဝယ်လို့မရဘူးမိုးချုပ်ပြီဟိုမှာမိမနဲ့ခလေးမပြောနဲ့ယောက်ျားကြီးပဲ9000ဘလို့ချွေးမယ်ရှိတာနဲ့နဲ့လီမှာမုံကားလုံးနဲ့ငါးနှစ်ကောင်မပူနဲ့အဖေရှိတယ်ဟာလေလုယာအဲ့ဒီအရာအားလုံးကဆောသောကျွန်တော်ဖတ်သွားယောဟန်မယ်ငါဒီလောကကိုအောင်ပြီလို့ပြောတာနောက်ဆုံးအပြင်းပြဆုံးလဝါကားတိုင်းချွေးထွက်တော့သွေးလိုပဲစီးထွက်လာအဖေဤခွက်ကိုလွန်နိုင်လွန်သွားပါစေဒါမဲ့အဖေအလိုတော်တိုင်းပဲဖြစ်ပါစေဒီခီးအဆုံးထိအဖေရှိခဲ့တယ်ဆုံးပြခဲ့ပြီးရင်တော့အဖေရဲ့ဂျေဇုအဖေရဲ့မဆာခြင်းအဖေရဲ့တကူတော့ကျွန်တော်တက်ဆွမ်းနိုင်တယ်လောကောက်အောင်ခဲ့တယ်အဲ့ဒီစာတန်ကိုကောင်းတက်နေပြီခြေခဲ့တာဖြစ်တယ်ဟာလေလုယာ तू အောင်မြင်ခဲ့ပြီ तू အောင်မြင်တဲ့အတိုင်းကျွန်တော်ကအောင်မြင်စေခြင်းနဲ့ဘုရားဖြစ်တယ်သင်ဒီကောင်းငင်တမန်လို့ဘုရားသားမဟုတ်ကျွန်တော်ဒီဣသေလလို့ဘုရားသားမဟုတ်ယေရှုအားဖြင့်ဖြစ်ပွားစေတဲ့ဘုရားသားဖြစ်တယ်အဲ့ဒါသင်မယ်ငါဘုရားသားလို့ပြောလိုက်ရင်ဘယ်အသုတ်ထဲမှာလဲကိုကိုကိုစဉ်းစားဖို့တွေ့ဖြစ်တယ်။ဒါဆိုကိုဘယ်အသုတ်ထဲမှာဘယ်အဖွဲထဲမှာပါပြီလို့ကိုသိရင်အဖေနဲ့ဆက်ဆံရေးကကောင်းကင်တမန်လို့တစိမ့်ဆန်ဆန်အလုတ်ဆန်ဆန်ဆက်ဆံလို့မရတော့။ရှိတယ်။အလုတ်ထဲမှာတော့ဒီနေ့ကိုထက်အသက်ကြီးလို့ boss မလို့အဘခေါ်တာအဘခေါ်တဲ့ဖေမဟုတ်ဘူး။နော်အဖိုးကြီးခေါ်တဲ့ဖေမဟုတ်ဘူး။အဖေလို့တခါခေါ်တယ်ဒါပေမဲ့ဖေမဟုတ်။အလုတ်သဘောရရင်းနှီးကျွမ်းဝင်အောင်ဆက်ဆံနေတာဘာ feeling မှမရှိဘူး။ဘာမှမချုပ်အစင်ပြောင်းအဖေခေါ်နေရတာရှိတယ်အဲ့တော့ကောင်းကင်တမန်အဖေတော့မခေါ်တကယ်တော့အလုတ်သဘောရပဲသွာလာဆက်ဆန်သူတို့နဲ့ဖေရရဲ့ဆက်ဆန်ကြီးကအဝေးပဲဖြစ်တယ်ဤသေးလားနီးဥပဒေသားတွေတည်တယ်ဒါပေမဲ့ယင်းဤကျွမ်းဝင်တဲ့ဖေရအလိလာကိုနားလည်သဘောမပေါက်ဒါပေမဲ့ဒီနေ့ဟာကျွန်တော်တို့ကဖေရဂျေစုအားဖြင့်ဖြစ်ပွားစေတဲ့သူတွေဖြစ်တယ်ဖေရကုနာရောအားဖြင့်ဖြစ်ပွားစေတဲ့သူတွေဖြစ်တယ်ဖျားပြင်းစင်ထားတဲ့သူတွေဖြစ်တယ်။နောက်ထပ်ကျမ်းမာလေးတစ်ပုဒ်ဖတ်အောင်။ဒါနဲ့ညီကုန်6ဂလာတိအခန်းကြီး4အငယ်9ကိုကျွန်တော်ဖတ်အောင်။ဂလာတိဩဝါဒစာအခန်းကြီး4အငယ်9
ตัวพี่เวตัวพี่เวที่โน้ตีนอตพันสีป้าจอมพี่ตาเป็นพี่ใจตาพี่เลี้ยงคริสต์อาพี่พี่อาคีอเมริกันเลยพี่ใจฮาเลลูยาถ้าสุดตาลูกขอบคุณจีนีจีเนตูโลกาเย่สิงห์ขโมยดีกว่าจอร์แดนในโลกาโกอเมริกาดูพี่อเมริกาเบ้บาเล่ขันสากุนสีลาบิเล่อเมย์อเมย์อเมย์อารมณ์พี่อเมย์ อเมย์อเมย์ตาดมีเลยจนสวัสดีพี่บีบีตาดมีคอยดูแลอเมย์เป็นมั้งล่ะมาเป็นบ้าบูจนเนี่ยตาดมีคอยดูแลมีอะไรเป็นบ้าบูอเมย์เป็นมั้งชิชิลีเป็นอารมณ์ดีมาเชื่อมีบ้าเชื่อก็ตาดมีด้วยก็ยี่เวทาระก็ลงนี่นะก็เอ็งเวทาระอยากจะตุนน้องยี่ด้วยตุนด้วยมีตาสุดด้วยตาดมีด้วยยี่เวทาระจริงหรือเปล่าตาลูกขอบีเม่ตู้พี่ป้าทาร์เรต้า เอริดูเรื่องแบบเปลี่ยนท่าเลยอเมย์เปลี่ยนท่าเลยอเมย์เปลี่ยนท่าเลยเอริอยากกูน่าเลยลายเอริอยากกูตบเบาๆเลยเพราะว่าเอสเซนคอนเจตเทม่างาฮาล็อกก้าอัตวะเบกแต่ขณะมีจิกาลาอัตวะเบกอัตชินาบุกสวดจงตีตัวเลยถ้าแต่ขณะเบกทาวราอเมย์ชีเลยฮาเลลูยาทาวราสันซาบุพยาเปลี่ยนสินะป้าเจ้าเลยงาตัวเอพีเปลี่ยนสินท่าเลยอยากกูเปลือกชินิมิวเอพีนิบาซีเพย์กดีรอเปย์ท่าเลยอยากกูงาตั้งอยู่เมื่อสุด อามาขันเจดีบอกว่ามาสิล่ะอะกูดามุดเดียวดามห้องกาลามากาเลสเวลูชีอิสราเอลที่ชูเซนียลลุเลดายอชูเนกาเลเนียเอาไปเชจินตัดไปเมเรเอ็งอารูพยาปีได้กระดิ่งร้องมวยเลยเอ็งมวยก็รู้ขันซาบุชีเจนลุยาเซปเปียแต่ในยอชูกาเลเนอตันเนเซอเอาไปขันเนเนอวงวิญญาณขันเนมีกุนมวยควยเนคามากาเลก็บาปิโอเลยอชูกูจันโอมากรีชีเนเนมอชีอาพีฮีบรูดาวน์จันโอลูจินเนเฮีบรูดาวน์ เฮ้ยบรูดาวน์จะลงจริงเนี่ยเอริใช่ไหมจันโอตะกะสิเซชิบีเนาะจันนี่จันตาลีพัชน์เนาะพี่โอ้ยเนี่ยแล้วสุดท้ายจันโอพี่โอ้ยสิเซเอาการลุงเงินรีบ้าสุดละเนาะจันนี่จะเอาไม่รู้มั้งยอชูมาซาคันยิสเซลีเนาะจันโอเน่งเงี้ยลีพัชน์เนี่ยยอชูมาซาคันยิสเซลีอันเงี้ยจะเสียเนาะจันโอจันโอเอเชียพัดดอมเอน่าทั้งสิจันเนี่ยอีเดล่ามิวดาลูดีต อีเดล่ามิวดาลูดีต้อนในเลสิงกาทาราพิอาดีทูตุมอชิอาเมนอมุดอนิมาซาวีเจคูตัยอาเมนเดอชิดีอัตัยอันนี้เลสิงงานนี้เปล่าจันโอคุอัตชิซอนุพีจันโอนักเล่าสูบีว่ายินดีมาจันโอดีอัตเตชิสงานนี้ชิบาบีโดยารุ่นโดยารุ่นโดยารุ่นโมชิสิลุตอนนี้ไหน คนอาชีพเกิดดูเจเนชิบาอีทัวร์ขาทัวร์เชื่อมูสิตาเชื่อมูโกสังเวชิงาแต่ส่วนไหนเกิดดูจะคุ้มเลยแต่ส่วนไหนมาอีดูพี่วีทุนนี่ไหนทาราพิอาไม่นอมุดอีดังโง่จะโน้อาเป้บ่ฮาเลลูยาอัตบลาวชิบเล่สิ่งต่างๆนี้ชิบี แต่มาเปล่าเอริเฮบรูจันโอเปียเปสว่าตัวบีตัวจูบีพุ่งพุ่งตัวมาบูเอริเฮบรูมาบ้าเอามาเสบียวเลยคนอาชีมาเร่เร่อันนั้นก็ลุ่มเรื่อยชีวิตจันโอตีเร่อาชีเร่ไอ้ยามีเนี่ยกองชีเร่จ่ายยินเร่เอริกองยินเร่กูเสียใจปีรอเฮบรูงตียามาตัวแต่เปล่าชีเนี่ยเปล่าชีสังงานเนี่ยชีเนี่ยแต่มาเปล่าเปล่าจ้ะมอชีจันโอกูเสียลุ่นเนี่ยงานได้ขวานจันโอมาชีเตเร่ พับโนเลสเวนเอร่าล็อกการ์เรมาเอามีนามูล็อกการ์บอองเลือกคอร์อัตตาอยู่ไอจีตัวบีชิสังกับพี่เนบีทำไมมอชิกูพยายามเป็นเปรย์กระดิ่งรอดได้จนเอาชีนิดลงไหมฟิสิกอลีจีตัวจีเจโอฮาวนาบีทำไมกระดิ่งรอดอาพี่อัตติพี่นิดลงไหมเปรย์บาร์เลยตะเกียบเปรย์ตะเกียบเอาเนี่ยเฮบรงก์ยากเลยบาจาวเลยตุกระดิ่งรอดมาตุสเวกันทาร์เลย ตัวบุตรเลี้ยงสัตว์ตัวที่เลยถ้าเราได้โฮเช่เข็มที่จะเดียกเข็มมาชินเลยไปที่นี่ที่นั่นจะนอนยิ่งสุขเรื่องอาพี่พี่อาพี่เลยกระดิ่งรออาพี่พี่ป้าเสียตัวเลยพี่เลยทุกที่เขาล็อกเอาโง่เอาเงี้ยบีบีล็อกเอาโง่เอาเงี้ยเลยสิงห์ที่นี่ล็อกการ์เรมาอัตชินเลยจะนอนอยู่บัวเรมาเลยเอาเงี้ยสิจันเลยล็อกการ์เรมาเอาเงี้ยเอาพี่เอาโม่บุล็อกการ์เรมาเชิญดาราล็อกการ์เรมาปีนี้จะได้ล็อกการ์เรมาเนี่ยไม่จีได้เอริเอาเงี้ยบุลากูพี
ဆုံးဆန်းနောက်ဆက်ခြင်းနဲ့ယင်ဆိုင်လိုက်ရင်သွေးသားစာတိကိုစိန်ခေါ်မှုတွေနဲ့ယင်ဆိုင်လိုက်ရင်အောင်မြင်ခြင်းကိုပြောတာဖြစ်တယ်ဟာလေလုယာအောင်မြင်တာကျွန်တော်တို့စန္ဒာနဲ့ကျွန်တော်ရဲ့သွေးသားစန္ဒာတဲ့ဖရာအလိုရဲ့စန္ဒာနဲ့ရှင်ပြီးရွေးချယ်ရမယ်အခြေအနေဖြစ်လာခဲ့ရင်ကိုစန္ဒာကိုအလိုကိုယင်ပေပြီးသွေးသားစန္ဒာကိုယင်ပေပြီးတော့ဖရာအလိုပေါ်မှာဝန်ခံခြင်းအဲ
ဖြစ်တယ်။ဝါကြွားနေတာမဟုတ်ဘူး။ယေရှုအားဖြင့်ယေရှုရှောက်ခဲ့တဲ့လမ်းတိုင်းကျွန်တော်ကိုရှောက်ဖို့အတွက်ဘုရားပြင်ဆင်ထားတာဖြစ်တယ်။ဒီနေ့သင်ဒီကောင်းကင်မှာလို့ဘုရားသားမဟုတ်။ဤသင်လာလို့ဘုရားသားမဟုတ်။ဘုရားဖြစ်ပွားစေတဲ့ဘုရားသားဖြစ်တယ်။ဒီအရာပေါ်မှာကျွန်တော်ဆွဲကမ်းမှုအတွက်ဖြစ်တယ်။ချစ်တော်ညီကောင်မမတို့ကျွန်တော်ဘုသူလဲဆိုတဲ့အရာပေါ်မှာဒီနေ့ဝန်ခံနားလဲဖို့အတွက်ဖြစ်တယ်။ဒီတစ်ခါလေးဖျားသားလို့ကျွန်တော်ပြောတဲ့ခါမှာအားလုံးရောထွင်းနေကိုနဲ့အဖေဆက်ဆက်ရင်းကကောင်းကင်တမထက်မပူအဖေရဲ့နိုင်ငံတော်ထဲမှာအလုံးထုံးနေတယ်လို့ကျွန်တော်မထင်ဘူးတစ်ခါတည်းမှာအလုံးသဘောရလုံနေတယ်လို့ကောင်းကင်တမလို့ပဲကျွန်တော်ထင်တယ်ဒီနေ့ငါအစေခံနေရငါပါဝင်နေရငါလှုပ်ဆောင်နေအရာအားလုံးဟာအမွေအတွက်ကြည်တော်ရင်ကျက်ရှင်သန်တဲ့အသက်တာထဲမှာလှုပ်ဆောင်နေလို့ကျွန်တော်မမြင်ဘူး။တာဝေယပြောထားလို့ဆွေအနေထားမှာရှိတယ်။ဒီနေ့ဖျားလို့ရှင်တာအဲ့ဒီအရာမဟုတ်ဘူး။ကျွန်တော်ကိုဖြစ်ပွားစေတာအသွေးအသက်အားဖြင့်ဖြစ်ပွားစေခဲ့တာ။ရင်းနှီးကြွမ်းဝမ်းမှုလို့ရှင်တာ။ဝမ်းမြောက်ရှင်လွန်သောစိတ်နဲ့အစီခံခြင်းကိုဖျားလို့ရှင်တာ။ဝမ်းမြောက်တာယာသောနှလုံးသားနဲ့ပေးလူဆက်ကပ်ခြင်းကိုဖျားလို့ရှင်တာ။မပေးရင်ကောင်းကြီးပိတ်မှာဆိုလို့ဆိုရက်အလုတ်သဘောဆန်ဆန်ကောင်းကင်တမန်လောက်ပေးဆက်ခြင်းမျိုးဘုရားမနစ်သက်ရှစ်တဲ့နှလုံးသားနဲ့ပေးတာယေရှုတည်တဲ့နှလုံးသားနဲ့ပေးတာအော်ငါအဖေငါနဲ့တလုံးတဝတယ်ပဲခွဲခွဲချက်ချက်မဟုတ်ဘူးဒါငါတို့ရဲ့မိသားစုရေးရပဲအဲ့ဒီနှလုံးသားမျိုးနဲ့ယင်းဤကျုံးဝင်ပြီးတော့မိသားစုနှလုံးသားစိတ်ဓာတ်နဲ့လှုပ်ဆောင်တဲ့အသက်တာမျိုးကိုဘုရားကပြင်ဆင်ထားတာဖြစ်တယ်။အဲ့ဒီအသက်တာဟာလောကကိုအောင်တဲ့အသက်တာဖြစ်တယ်။စိုက်တဲ့စင်ခေါ်ခြင်းတွေလာပါ။အောင်မြင်တဲ့နေ့ခွင့်ကိုဘုရားရှင်ပြင်ဆင်ထားတယ်။ဒါကြောင့်အခုချိန်မှာကျွန်တော်နှလုံးသားကျုံးပြင်ဆင်အောင်။အကယ်၍မြန်ကျွန်တော်ကဘုရားနဲ့အဖေလို့တော့ခေါ်နေတယ်။စိန်ကားတဲ့ relationship တွေမှာရှိနေရင်အခုချိန်မှာအဖေရဲ့ချင်ရင်ကျွန်တော်ပြန်လာရအောင်ထွေးပွေးကြိုးဆိုတဲ့မေတ္တာနဲ့ဘုရားကစီးပြုံနေတာဖြစ်ကျွန်တော်ပူပင်သောကားတွေစိတ်ပြက်ရှာဝမ်းနည်းရှာအားငယ်ရှာနေတဲ့ကျွန်တော်ရှိနေရင်အဖေရင်ခွင်ထဲကိုကျွန်တော်တင်းညက်နေမှာပြန်လဲရအောင်ကျွန်တော်မျက်ရည်ကျတာကိုဘယ်သူမှမသိဘူးဘယ်သူမှလည်းလာတော့ပြင်မဲ့လူမရှိဘူးကျွန်တော်အဖေရဲ့ရင်ခွင်ထဲကိုကျွန်တော်ပြန်လဲရအောင်ဟာလေလုယာချစ်တော်ညီကောင်မတို့ဒီနေ့ကောင်းကင်ကအဖေကသင်တို့ဒီစကားကိုကြားစေတယ်ကျွန်တော်ကြားထဲမှာအဖေနဲ့ကျွန်တော်နဲ့ကြားထဲမှာစင်ကားနေတဲ့ relationship တွေရှိနေဖေကမျောလင့်နေတယ်အဖေနဲ့ဝေးကွာနေအဖေရင်ခွင်ထဲကိုပြန်လာတဲ့မေတ္တာနဲ့စီးချိုနေတာဖြစ်တယ်ကျွန်တော်ဝမ်းနဲ့အားငယ်စိတ်ပြက်နေလောကထဲမှာကျွန်တော်သက်သာရာကိုလိုက်ရှာနေတယ်တကယ်တော့အဖေရင်ဝင်ထဲမှာပဲရှိတယ်ဒီတွေ့ဘုရားရှင်ကျွန်တော်ကိုဖိတ်ခေါ်နေတာဖြစ်တယ်ယေရှုရှင်ဖဖျားသခင်ယေရှုတင်တယ်ဒီနေ့အသင်းတော်နဲ့ဒီမှာရှင်ကြီးကိုမမအရောက်ရှယ်အသက်တော်ရဲ့ great Jesus တော်ကိုချီးမွမ်းနေဒီနေ့ကိုယ်တော်ဖြစ်ပွားစေတဲ့ဘုရားသားတွေဖြစ်တယ်သားဖြစ်ခွင့်ချင်းရတဲ့အတူအစဉ်တိုင်းကြီးထွားခွင့်ကိုရတဲ့ဖခင်သားသမီးတွေဖြစ်တယ်။ရင့်ထွက်ကြီးထွားလာပြီးတော့ကိုရောပြင်ဆင်ထားတဲ့အမွေကိုခံစားဖို့တိရည်ရွယ်ထားတာဖြစ်တယ်။လောကစင်ခေါ်တဲ့ခြင်းထဲမှာကြသွားမဲ့သူတွေမဟုတ်ဘူး။လောကထိုးတဲ့ခြင်းထဲမှာလက်မြောက်ရှုံးပေးရမဲ့သူတွေမဟုတ်ဘူး။လောကရဲ့တိုက်ခိုက်ခြင်းထဲမှာပ
ျက်စီးသွားမဲ့သူတွေမဟုတ်ဘူးလောကရဲ့သွေးဆောင်ခြင်းထဲမှာဆုံးရှုံးသွားမဲ့သူတွေမဟုတ်ဘူးဒီနေ့ယေရှုအားဖြင့်လောကကိုအောင်တော်သူများဖြစ်တယ်ဟာလေလုယာဒီနေ့ဒီနေရာမှာဒီဂတိတော်သားတို့ကြီးညာတယ်ဝိညာဉ်မျက်စီပွင့်ပြီးတော့မြင်နိုင်စွမ်းရှိသလိုဒီနေ့ဝိညာဉ်နာကိုပွင့်စေပြီးတော့ဒီနေ့နှုတ်ကပတ်တော်ကိုကြားစေပါဖျားလောကကိုအောင်တဲ့ဖျားသားတွေဖြစ်တယ်အလောပြောက်လို့ဘဝပြတ်သွားတဲ့သူတွေမဟုတ်ဘူးဖျားဟာလေလုယာသူများတခုံးပြောလိုက်လို့လက်မြောက်ရှုံးပေးရသူတွေမဟုတ်ဘူးအစင်မပြေလို့ဖျားဟောအစင်မခံတော့တဲ့အသက်တာမျိုးမဟုတ်ဘူးဘလို့အချိန်တွေပဲရှိပါစေလောကကိုအောင်တဲ့ဖျားသားတွေဖြစ်တယ်လောကထဲမှာကြာချင်းကြမယ်ရှုံးချင်းရှုံးမယ်နာကျင်နာမယ်ခြေခွဲခြင်းခြေခွဲမယ်မျက်ရည်ချခြင်းချမယ်အေးဒါပေမဲ့လောကကိုအောင်တဲ့ဖရာသားတွေဖြစ်တယ်ဒီဂရီတော်ဒီနေ့ဒီမှာရှင်ကြီးကမအားလုံးပေါ်မှာခြေညာလို့ယနေ့အသင်းတော်ပေါ်မှာခြေညာပါတယ်အသင်းတော်ဒီအမျိုးအရာမှာလောကကိုအောင်တော့အသင်းတော်ဖြစ်စေပါစင်ကုန်မှုများကိုအောင်မြင်စေပါစုံစမ်းခြင်းများကိုအောင်မြင်စေပါတိုက်ခိုက်မှုများကိုအောင်မြင်စေပါအိုးထိုးနှက်မှုများကိုအောင်မြင်စေပါဒီနေ့ပို့ဆောင်ရနေကလာအောင်လို့ရွတ်ချင်းမလို့ရှေ့ဆက်အသက်တာနဲ့အသိတော် grocery ဆောက်ပါလောကကိုအောင်သောအသိတော်ဖြစ်ဤမျိုးဤရောမှာ grocery သက်သေတူယေရှုပြုတော်မူပါအသိတော်မှာရှေ့သူတယောက်စီတိုင်းအကြီးဆုံးမှာငယ်ဆုံးဟုတ်ကလေးငယ်များတိုင်းယေရှုနာမ်ဖြင့်ကောင်းကြီးပေးခြင်းနဲ့တူဖခင်ရဲ့အောင်မြင်ခြင်းနဲ့မှာအစဉ်တိုင်းကြီးထွားသောအသိတော်ဖြစ်ဖခင်ယေရှုပြုတော်မူပါယေရှုတော်ကိုရွတ်ချင်းမနဲ့ဒီကြားနာနှုတ်ဘတ်တော်ဒီနားဖြင့်ကြားပြီးအသိပညာတိုးခြင်းမဟုတ်ဘဲနဲ့ဒီနေ့ဝိညာဉ်ထဲမှာကြားပြီးတော့ဘဝရဲ့စင်ခုံမှုတိုင်းမှာလောကကိုအောင်တဲ့ဖျားသားများဖြစ်ကြီးထွားရေးချက်ရှင်သန်အောင်ပြီးသောအသက်တာများဖြစ်ဖျားဆက်လက်ကျေးဇူးပြုပါမိကြောင်းပုံပေးချင်းမကိုကိုယ်လေးလောကကိုအောင်မြင်ခဲ့တဲ့အရှင်ခရစ်တော်ရဲ့အမြင့်ဆုံးနာမသာမြင်ပြည့်ယူသေးစွာချင်းမကိုကိုယ်စက္ကန့်အနှံ့ကြပါဖျား